ဒါတရားတွေခေါ်တဲ့ဆရာတွေလည်းများပါတယ်ဆရာတော်တွေလည်းများခုခေတ်ကတရားတွေဖောင်းပွားပြီးတော့အဲ့ဒီတရားတွေကနှလုံးသားထဲမရောက်ကြဘူးเนาะတရားတွေသာအခုဆရာတော်တွေဟောတဲ့တရားတွေဘုရားမြတ်စွာဟောကြတဲ့တရားဆရာတော်တွေကတဆင့်ထက်ဆင့်ဟောတဲ့တရားတွေသာနှလုံးသားထဲရောက်ကြမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာဒီနေ့ဒီအချိန်ဒီမျိုးကြုံရမှာမဟုတ်ဘူးဘုရားမြတ်မြန်မာလူမျိုးတွေကအပေါ်ယံလူစားမျိုးတွေများတယ်နှစ်နှစ်ကာလနဲ့တကယ်သက်ဝင်ယုံကြည်ပြီးတော့လိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်ရှားတယ်ဒါကြောင့်မို့လို့နှလုံးသားထဲကိုတရားတွေမရောက်တဲ့အတွက်ကြောင့်မို့လို့ဒါအားလုံးဒီနေ့တွေ့နေကြုံနေရတဲ့အလွန်ဆိုးရတဲ့အခြေအနေကိုအားလုံးပဲတွေ့နေကြုံနေကြရတယ်အကုန်လုံးပဲနှလုံးစိတ်ဝမ်းမအေးချမ်းကြဘူးဘုန်းကြီးတို့ဆိုရင်နေသာတပလင်ညာကဆိုတာလိုပဲကိုချောင်းကိုနေပြီးတော့ကိုစာလေးကိုချပြီးတော့အေးစိစိနေလို့ရတဲ့အခြေအနေပါပဲဒါပေမဲ့လည်းပဲအပြင်မှာတွေ့ကြုံနေရတဲ့တရားဓမ္မတွေနိုင်ငံသူနိုင်ငံသားတွေတွေ့ကြုံနေရတဲ့ဆင်းရဲဒုက္ခတွေတောကတွေကိုတွေ့ရမြင်ရတဲ့အခါမှာမခံစားနိုင်စိတ်ထဲမှာတော်တော်ကိုပြင်းပြင်းပြပြတောကဝေဒနာခံစားရပါတယ်ကိုယ်လည်းဘာမှမတတ်နိုင်တဲ့အခြေအနေမျိုးအဲဒါကြောင့်မို့လို့အဲ့ဒီလိုခံစားရတဲ့အခါမှာဘာလို့ရလဲဆိုတော့အဲ့ဒီခံစားမှုတက်တာအောင်ကိုယ့်အလိုထဲမှာကိုယ်စိတ်ကိုနှစ်ပြီးတော့အဲ့ဒီလိုနေရတယ်ကိုယ့်အလိုထဲမှာကိုယ်နှစ်ပြီးတော့စာဝါချစာဝါချတဲ့လုပ်ငန်းဘုန်းကြီးခုသက်86နှစ်ထဲရောက်နေပြီတနေ့ဘုန်းကြီးစာ4ဝါချနေတော့ရှိသေးတယ်စာတနေ့4ဝါချတယ်ပြီးတော့ကျန်းစာစာအုပ်တွေဘုန်းကြီးရေးတယ်အားတဲ့အချိန်မှာအဲဒီအားတဲ့အချိန်မှာဘာလုပ်လဲကိုတတ်နေသမျှမနေ့တစ်ကြိမ်ညတစ်ကြိမ်ရွတ်ဖတ်ရတယ်ပူဇော်တဲ့နဲ့ရွတ်ဖတ်တဲ့ပူဇော်တဲ့တုတ်တော်တွေရွတ်ဖတ်ပူဇော်မေတ္တာပွားအဲ့ဒီလိုကိုယ့်အလုပ်ထဲမှာကိုစိတ်ကိုနှစ်ပြီးတော့နေမှပဲနည်းနည်းတက်တာရရအဲကြောင့်မို့လို့အဲ့ဒီလိုတကယ့်ကိုကြီးမားတဲ့အလွန်မှကိုမဖြစ်သင့်မဖြစ်ထိုက်တဲ့အခြေအနေမျိုးတွေတွေ့နေကြုံနေရတာဘာဖြစ်လို့လဲဆိုရင်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်လို့ဗုဒ္ဓဘာသာဝင်အများစုနေထိုင်တဲ့ဒီမြန်မာနိုင်ငံမှာဗုဒ္ဓဘာသာဝင်အများစုရဲ့နှလုံးသားမှာတရားတွေမကင်ကြလို့ပဲဖြစ်ပါတယ်တရားတွေသာကင်ကြမယ်ဆိုရင်ဒီလိုအခြေအနေမျိုးတွေ့ရမလားမတွေ့ရဘူးလားတွေ့ရမှာမဟုတ်ဘူးနော်